ဟုတ်ပါတယ်ကိုရဲသင်ဆေးဥကြပါအော်ကိုရဲသွင်းထွက်ခဲ့တဲ့စီးရီးယားဘယ်နှခွေလောက်ရှိသွားလဲမသိနော်။3ခွေပါ။3ခွေ။နောက်ထပ်ပိုစီစီရှိတာပေါ့နော်။ဟုတ်ကဲ့။အဲ့ဒါဆိုရင်ကိုရဲသွင်းတချစ်သူများဟိုသူတို့ကတီဗီမှာတစ်ခါမှမခံစားဘူးကတော့ကိုရဲသွင်းကအားရပါရကြီးဖြိုပေးလိုက်ရအောင်နော်။ဟုတ်ကဲ့။ဟုတ်ကဲ့Oh!